ကျွန်တော်တို့ရဲ့တပ်မတော်အင်အားဟာအခုအချိန်မှာ ဘယ်ရန်သူကမှမှုစရာမလိုအောင်ခိုင်မာနေပါပြီရှင်မင်းမြတ်အရှင်မင်းမြတ်စိတ်အေးအေးချမ်းချမ်းထားပြီးသာသနာရေးနဲ့နိုင်ငံတော်ကျွယ်ဝချမ်းသာရေးကိုအာရုံစိုက်တော်မူပါဗျာအေးနိုင်ငံတော်ကျွယ်ဝရေးဆိုလို့အမေးတော်ရှိရအောင်မယ်ဟဲ့မတ္တရာငလုံးရဲ့ကြောက်စဲဘက်ကလဲမြေတွေကိုချဲ့ထွင်နေတာပြီးမြောက်ပြီလားမှန်လောက်ပါအချိန်နှဲငယ်ကစောင့်ရတော့မှာပါဗျာ ပင်လယ်မြေမနာမြစ်တာမြင့်ခုန်နိုင်ကစားပြီးရမုံမက္ခရာတိလယ်တွင်စစ်တကယ်အာလုံးပေါင်းရင်ပယ်ရှိသိမ့်ကျော်တိုးလာမှာပါဗျာညောင်ဦးဖေးကတော့ဆယ်တွေစောင့်နေတာဘယ်နဲ့ရှိစားမောင်းမင်းမှန်လားအရှင်မင်းမြတ်အမိတ်ရှိတဲ့အတိုင်းဇော်ကြီးမြတ်မှာဆယ်သုံးဦးပန်းလောင်မြတ်မှာဆယ်လေးခုနဲ့မန်းမြတ်မှာဆယ်တစ်ခုတီဆောက်ပြီးသေးကြောင်းပါဗျာ ကာွယ်ရေးကိုတာနာရေးကိုစိုက်ပျိုးရေးနဲ့စီးပွားရေးမှာပါအရာရာစိတ်ချရပြီလေဆိုရင်ဥပဒေကိစ္စကတစ်ခုပဲကြံတော့အဲ့ဒါကတော့ရင်ကျင်းမှုဖန်တာတိုက်ကြီးကိုဖောက်ထွေးခံရမယ်ကိစ္စပဲဟောဒီမှာကြည့်မောင်းမင်းတို့ ဟုတ်တယ်မောင်မင်းတူဝနာဘုံမိဟာယဉ်ကျေးမှုဘာသာတိုက်ကြီးပဲအထောက်တော်တွေရဲ့တည်င်းပေးဖို့အရတယ်တူဝနာဘုံမိမှာပိတုကပညာတွေသူခုမှပညာတွေစာပေတွေအင်မတန်ထွန်းအားတယ်ဆိုပဲမောင်မင်းတို့ရဲ့အရေးကြီးဆုံးအချက်ကတော့ထေရဝါဒဗုဒ္ဓသာသနာအတွက်အစီအနှစ်တည့်တည့်ပိဋကတ်သုံးပုံပဲ တူဝနာဘုံမိပြည့်ရှင်မနူဟာမိမျက်စီကနေအဲ့ဒီပိဋကတ်သုံးဘုံကိုခိတ္တခဏပြည့်ဖြစ်ငှားယူပင့်ဆောင်ပြီးသာသနာပြုဖို့ပွားများခြင်းနဲ့တင့်မြတ်တဲ့အစီအစဉ်ဖြစ်ကြောင်းမှာအရှင်မင်းမြတ်အခုတတိပြုကပါကတူဝနာဘုံမိရဲ့စိတ်ကမ်းဟာပင်လယ်ကိုပွင့်နေတယ်လီကောမိစ္ဆာကလားတွေကုန်ကူးတန်းနေတဲ့ပင်လယ်ရဲ့လက်ချလမ်းကြောင်းပေါ်မှာလည်းရှိနေတယ်ဒါကြောင့် လီကောမိစ္ဆာကလားစစ်ဘင်ဟာတူဝနာဘုံမိကိုကျူးကျော်တိုက်ခိုက်ဖို့ပြင်ဆင်နေပြီးလို့သတင်းရတယ်မောင်မင်းတို့တခုတင်ပြရတယ်ရှင်မင်းမြတ်အခုအချိန်မှသာတူဝနာဘုံမိနဲ့ကျွန်တော်မျိုးတို့တန်ပတီပလက်တွဲပြီးမဟာမိတ်ပြုတ်လိုက်မယ်ဆိုရင်ကျွန်တော်မျိုးတို့ရဲ့စစ်အင်အားကိုကြောက်ရွံ့ပြီးလီကောတွေနောက်ဆုတ်သွားနိုင်ပါတယ်ရှင်မင်းမြတ်မှန်တယ်ထိလိုက်ရှင်ဒါကြောင့်တန်ပတီပနဲ
လည်းရှိတယ်မောင်မေအဲ့ဒီချစ်ကြည်ရဲ့တန်ဖွဲ့ကို
မောင်မင်းဥဆောင်ပြီးတော့ထိလိုက်ရှင်သူဝနာဘုံမီအထိလမ်းပြောင်းရှင်ပြစ်တစ်ဖက်အဖြစ်နေတော့ရတ္တာကိုခေါ်သွားမင်းဘာတွေကိုစဉ်းစားပြီးအန်တကြီးကြီးဖြစ်နေ။အနားလဲပါလေပြက်တာ။မတော်အခုသူဝနာဘုံမီးကိုဥတီပြီးခရီးသွားနေတာဆိုတော့အတိတ်ကအကြောင်းတွေကိုပြန်စဉ်းစားမိပြီ။မောင်မင်းရဲ့စိတ်ထဲမှာမကြင်မချမ်းဖြစ်ကောင်းဖြစ်နေမှာပေါ့။ဟုတ်လားပြက်တာ။မှန်လားပါထိလိုက်ရှင်။ရုတ်တရက်မို့စိတ်ထဲကထောင်းကနေဒေါသဖြစ်မိတာပါ။ကျွန်တော်မျိုးရှင်ထဲမှာအညိုတေးတွေအာကာရတွေဘာမှမရှိတော့ပါဘူးထိလိုက်ရှင်။နော်နော်ပြည့်ဝီကိုတတိယတဲ့စိတ်နဲ့ရင်ထဲမှာနာကျင်မိတာတခုပါအေးလေခံစားချက်ကိုအတီတရားနဲ့ထင်းချုပ်ဖို့ပြတ်တာငယ်ဘာဖြစ်လို့လဲဆိုတော့မတော်အခုသွားမယ်ခကြီးကချစ်ကြည်ရဲ့ခကြီးတန်ပဒီပနဲ့သူဝနာဘုံမီးရဲ့နာကဲ့အစ်စ်ကိုဖန်ပြီးမဲ့တန်တမန်ရေးကိစ္စဆိုတော့နင်းနင်းမှအမှားယွင်းတိန်ဆောင်မခံဘူးတိတ်အရေးကြီးတယ်ပြတ်တာမပြောမယ်တေချာနားထောင်မှန်လားပါထိလိုက်သူဝနာဘုံမီးကိုရောက်တဲ့အခါအနဲ့တန်တမန်အဖွဲ့ပဲဘရင်ရှိတော်မောက်ကိုဝင်မယ်။မောင်မင်းနဲ့စစ်တီတွေကတော့မြို့ပြင်မှာရုပ်ဖြတ်ပြီးမထင်မရှားစောင့်နေကြလား။ကျွန်တော်မျိုးနားလည်ပါလေခိလိုက်ရှင်။မောင်မင်းဟာသူ့ဝနာဘုံမီးရဲ့ဝရံပြေးတယောက်ဖြစ်နေတော့တန်တမန်အဖွဲ့နဲ့မောင်မင်းကိုတွေ့လိုက်ရင်အထင်လွဲကောင်းလွဲသွားနိုင်တာမို့ဒီလိုစီစဉ်ရတာပဲပြက်တာ။ဒီစီစဉ်လျှော့ကန်အတင်းမြတ်ဆုံးပါ။မင်းမြို့ပြင်မှာစောင့်နေရစ်တဲ့အခါဘာပြဿနာမှမပေါ်အောင်တေချာခရီးဥစား။ကျွန်တော်မျိုးနားလည်ပါလေခိလိုက်ရှင်။ငါမင်းကိုစိတ်ချမယ်နော်ပြက်တာမှန်လားပါဆိုင်လိုက်မတော်ရဲ့သူ့ဝနာဘုံမိကဒင်းတို့ဒီကောရိုင်းဆိုင်နေလက်အောက်ကဖြစ်ကိုခုံရမယ်လားကျူးကျူးကြော်ကြော်စော်စော်ကားကားဒီမိစ္ဆာတန်မာလျာကိုငါစစ်ကဆွဲမတော်သားကြတာမောင်တော်ဒေါသဆိုင်ကိုတိတ်ဆိတ်ရောမူပါဗျာမှန်လားပါဗျာຢ່າတော့ဝါရကျန်းသာနေကြီးတန်မာန်ကိုပြစ်ဒဏ်ပေးဖို့ထုံးစံမရှိခြင်းကြောင့်သူတို့အားတီးခန့်ခွင့်လွှတ်တော်မူပါဗျာကောင်းပြီလေတင်တို့ရဲ့လီကောမိစာပြီတူဒဝရံမှာကိုအကြောင်းပြန်တယ်ဟောဒီသူဝနာဘုံမီးရဲ့ပြည့်ရှင်ကျုပ်လူပါပြင်ဟာဘယ်သူရဲ့လက်အောက်ကံပြင်မှာဒူဒဝရံမဲ့သူမဟုတ်ဘူးဒီမဲ့မှတ်သွားကြထေရဝါဒဗုဒ္ဓသာသနာကိုကာကွယ်ဖို့ပြီးတော့သူဝနာဘုံမီးကိုကာကွယ်ဖို့တင်တို့လီကောမိစ္ဆာကောင်တွေစေဝဘလူကိုကျုပ်ဘလူကလည်းစစ်နဲ့ပဲကျုပ်နေမှာသာအကြောင်းရလိုက်ဆိုလေရောင်းရကုန်ပစ္စည်းလဲဘာတခုမှမမြင်ပါလားမှန်မှန်ပြောတော့လိန်ညာဘုမစင်းစားနဲ့ဖိုင်းမှာတွေ့တာဒါဇက်ပြုတ်သွားမယ်ဒီလိုအဘုံမင်းရဲ့ကျောက်တော့ရောင်းမုတ်ကုန်တို့တခါတည်းယူမလာဘူးဗျဒီမျိုးကဈေးနှုန်းတွေကိုတည်ကျင်လို့စနေနာကိုတတ်တတ်ပါဟေးဂျဲမတ်တို့ဂျင်းရဲ့စကားကမတင်ခါစရာပဲဝိုင်းထားလိုက်ကြစမ်းမလုံးပါနဲ့ဗျတောင်းပါပါနဲ့ဗျကျောက်တော့လူရောသခိုးတယ်လဲမဟုတ်ရပါဘူးဗျ
ยูยูตัวตาดิบ่าตองมามาเลยเปียตองมามาเลยอืมเจ้านี่จ้าเลยมีกำหม่อว่าช่องทางกูขวาชะไล่ซะเล่าเลยกำมีเจ้าบ่ดูเลยสัวไต้ตีหนีจริงจ้ะ ดีมา เจ้านำเมยัดตะ ရှင်မင်းတရားကြီးရွှေဘွားတော်အောက်တော်တန်ပတိပတိသမ္မာကျွန်တော်မျိုးတို့တန်တမန်အဖွဲ့အခါစားရောက်ရှိကြောင်းပါဖေယျာတင်စမ်း တန်ဗတိပအခွဲ့တယ်ဘုမန်လာเจ้าမှာဗျာကျွန်တော်မျိုးတို့ဟာတန်ဗတိပပြည့်ရှင်ဘရင်အမှုတော်တာကဆေလွတ်လိုက်တယ်တန်တမန်အဖွဲ့ဖြစ်เจ้าမှာဗျာတန်ဗတိပဆိုဟိုမြောက်ဘက်ကျမ်းမှာရှိတယ်နတ်ယုံတကားယုံကိုးကယ်အရင်အဆိုင်တွေတေးသားဖို့တန်ယုံတယ်မှန်ပါဗျာနှုတ်ရောက်တာပြင်ဆိုသူဟာလဲ သူ့ရဲ့ဖေလူမေကွဲနောင်တော်ဖြစ်တဲ့စုတ်ကလေးကိုတပ်ပြီးနားလူသူဖြစ်ကြောင်းကြားသိရပါတယ်ဗျာ။အိုးရက်စက်တာလား။ကူလဲနူးရောက်တာဘင်းဟာသူ့ရဲ့စစ်အင်အားကိုတိုးချဲ့နေတယ်လို့ထောက်တော်များထံမှသတင်းကြားသိရကြောင်းပါဗျာ။အင်း။လူကြီးတရားပြတ်ကုန်ကြပါဘူး။လက်နဲ့အားကိုနဲ့နိုင်လူမင်းတဲ့ပြည့်ကျင်နေပြီပေါ်များကြတယ်ဗျာ။ကဲ မောင်မင်းကတန်တမန်အဖွဲ့ခေါင်းဆောင်ဖြစ်နေတယ်ဟုတ်မန်လာเจ้าမှာဖေဟာဒီမဲ့မောင်မင်းလို့မလာခင်လေးတယ်မှာဒီကောပြင်တူကြဗရမ်းမန်စီကရာဇသံတစ်ဆောင်ရောက်တယ်သူရဲ့လက်အောက်ခံဖြစ်မခိုးဝင်တိုးနာဘုံမိကိုစစ်ခင်းမှဆိုတယ်အခုလဲမောင်မင်းတို့ဘင်းအမှုလုပ်တာ ဘယ်လိုများရာဇသံပေးအောင်မှာလဲအမောင်တို့ရဲ့မဟုတ်ရเจ้าမှာဗျာကျွန်တော်မျိုးယူဆောင်လာတဲ့သဝင်လွှာဟာနှစ်ပြည်တော်ရွှေလန်းငွေလန်းခင်းပြီးညီညွတ်ရေးဖွဲ့ဖို့ချစ်ချည်ရေးစာကျွမ်းတာဖြစ်ပါတယ်ဗျာစစ်ရာဇသံမဟုတ်ရเจ้าမှာဗျာဘလို့ွက်မှန်လားပါကျွန်တော်မျိုးတို့ရဲ့ဘရင်အနုရုဒ္ဓဟာတဝနာဘုံမင်းနဲ့ချစ်ချည်ရင်းနှီးဖို့စိတ်အားထက်သန်နေเจ้าမှာဗျာနောက်ပြီးမြတ်
င်းမင်းတို့လိုတဏ္ဍမန်တွေကတော့စကားကိုလိမ္မာချင်းငယ်အောင်ပြည့်ရည်ပြောတတ်ကြတာဒါပေမဲ့နတ်ငကားကိုပဲတိုင်းပြည်ကဘရင်တပါးကပြည့်ရက်တဲ့ကောင်းခံတယ်ဆိုတာတန်လျာဖြစ်เสียပါပဲရေးကြီးသတင်းပါလာပါတယ်ခင်ဗျာစောတလေရှောက်တွင်ငင်းပြူတော်မူပါရှင်နဲ့ညဘာများလဲတမင်းကဲကဲရှောက်တွင်စင်ပါမင်းမျိုးပြမှာကင်းလဲတဲ့တပ်ဖွဲ့စီကစက်သားရလာကြပါဗျာကျွန်တော်မျိုးရဲသူမလာဘုံမိမျိုးသောတက်ကိုပကံတသားတချို့ကထီပါတိုက်ခိုက်လာကြပါရှင်မင်းမြတ်ဘာဖျားဖျားအဲ့ဒီမှာကျွန်တော်မျိုးရဲသူမလာဘုံမိကထပြေးလွတ်မြောက်သွားတဲ့ရာဇွေကောင်ပြတ်ကိုပကံတသားတွေတမှုဖြစ်နေတွေ့လဲရကြပါဗျာမောင်မင်းလို့ကျန်ဒါကုန်မဲလားဟမ်မဟုတ်ရကြပါဗျာကျွန်တော်မျိုးကိုရှောက်တယ်မို့တော့တိုက်ဆန်းမောင်တို့တတိထားတော်မူပါအောင်ဗျာမောင်တော့စိတ်တွေအရင်လိုမဟုတ်ပဲခဏလုံးလာတယ်မောင်တော့ဟုတ်တယ်ကျုပ်ရဲ့စိတ်တွေဘာသာတရားရဲ့အဆုံးမအောင်သာဝစဉ်ဒုညံ့နေခဲ့အခုတော့အမျိုးဘာသာသာသနာအတွက်ခက်ခံရအောင်တော့မယ်ရှင်မင်းမောင်မင်းတို့ပြန်ကိုအကြောင်းပြန်လိုက်အမှုရောက်တာရဲ့သုံးဝင်လာဘူးကျုပ်မလူပါကအကျဉ်းနဲ့ပြချလိုက်အကျိုးမဲ့ပေးချလိုက်ခဲ့လေလား အခက်တော်တွေ့ကြဒီအတိုင်းဆိုငါကိုယ်တော်မျှော်လင့်ထားတဲ့တွေးစီညီညွတ်ရေးတွေ
ကြီးကြီးမှုတာသနာပြုရေးတွေမှာနှောင့်နှေးကုန်တော့မှာပဲပေးရတဲ့တာဝန်ကိုကျေးဝန်းအောင်မထမ်းရနိုင်လို့ကျွန်တော်မျိုးအပြစ်ပေးတော်မူပါရှင်မင်းကြီးဟုတ်ပါဦးခင်ဗျာထီးလန့်ရှင်ကြောင့်မဟုတ်ပါဘူးရှင်မင်းကြီးတကယ်တမ်းပြည့်စုံသူကကျွန်တော်မျိုးပါခင်ဗျာကဲကဲကဲဒီချိန်ကသူ့ပြည့်ကိုယ့်ပြည့်ခွဲခြားမှာအချိန်မဟုတ်တော့တိတ်ကိုအရေးကြီးနေပြီသူ့ဝနာဘုံမိဟာလီကောလူမျိုးမိစ္ဆာဒိဋ္ဌိတွေရဲ့လက်ချက်နဲ့အချိန်ရွေးပျက်စီးသွားနိုင်တဲ့အချိန်တွေကိုရောက်နေပြီလီကောဘီရင်သူ့ဝနာမန်ဟာသူ့ဝနာဘုံမိကိုတိုက်ခိုက်တော့မယ်မောင်မင်းတို့ဒီတော့မိစ္ဆာဒိဋ္ဌိတွေလက်မဝူးခင်ငါတို့အရင်ရောက်မှဖြစ်မယ်ကဲထိလိုက်ရှင်အမိတ်တော်နာခံရက်ပါဗျာသူ့ဝနာဘုံမိကိုချီတက်ဖို့စစ်မဲ့အင်ကပြည့်စုံပြင်ဆင်ပြီးတော့ရောင်ရောင်ပြုတ်ပြုတ်ရေပြော်လေးတစ်ခုရှိတယ်မြမလေးတည်ခြင်းတရားတဲ့ပူပြီးတကူကြီးမာတဲ့အရာအချင်းတည်းချင်းဒါဆိုရင်အချင်းအတွက်ဆိုတရားမအောင်မကြောက်ဘူးဆိုတဲ့အတိတ်ပဲပေါ့နော်ဟုတ်လားမောဟုတ်တာပေါ့မြမလေးဟောရီကမြမလေးအတွက်ဆိုရင်လေအမောင်တည်ရဲတယ်တိလားပြီးတော့ပြီးတော့ဟုတ်ပြီးတော့ဘာဖြစ်လဲမောပြီးတော့တိုင်းပြည်ကိုချစ်တဲ့အချစ်အတွက်ကြောင့်လည်းအမောင်တည်ရဲ့အဲ့ဒီချစ်တဲ့စိတ်နဲ့ပဲတိုင်းပြည်ကိုကာကွယ်ဖို့အမောင်စစ်ထွက်ရအောင်မယ်မြမလေးစေဟုတ်လားအမောင်ဟုတ်တယ်မြမလေးဒါဆိုရင်မောင်ကစစ်တိုက်ဖို့တော့ရပြန်ဦးမယ်ပေါ့မော်လေးဘောကတော့စစ်မှာမွေးလျော်မှာပေါ့မောင်တို့ကသူရဲကောင်းနေ ਉਹ သူရဲကောင်းပင်သားဖို့ဆိုရင်အသက်ကိုပါစန့်ကျင်နေသူတွေကိုအဲ့ဘာလဲဝမ်းနေရရှင်သွေးလေးတွေကိုလေလောကပြည့်ပြည့်ပတ်ကိုမွေးတောင်ပေးနိုင်မယ်ဒီမေဝနာမေဝနာအသက်ရှင်ခြင်းသေးတယ်ဟာမင်းမင်းဘယ်လိုပြောလိုက်တယ်ဒါဆိုမင်းမင်းလေးမှာကိုယ်ဝင်ရှိနေပြီပေါ့နော်ဟုတ်တယ်မောအဲ့ဒီတော့ဆိုရင်လေမောင်စစ်မြေရောချက်တဲ့အခါချက်တော့တရားနည်းနဲ့ပဲချက်တော့တရားနည်းနဲ့ပဲမြင့်ရင်ကြာရောအခုတော့မင်းတယောက်ရဲ့ခံစားချက်နဲ့ပါညီကြတော့မယ်မောင်ညီကြတော့မယ်မောင်ဘာနဲ့မင်းမင်းလေးရဲ့အမောင်လေးစစ်နေပြီကပြန်လာမင်းရက်ကိုဟောရမင်းမင်းလေးကလက်ချိုးရည်ပြီးစောင့်နေနော်ကျွန်တော်မျိုးတို့ထဲအရင်လက်ဦးမှုရနေပါပြီရှင်မင်းမြတ်သူတို့မြို့ကိုအခိုင်အမာစီးနှင်းထားလိုက်ကြပါပြီမနူပါဘရင်နဲ့မိသားစုကတော့နန်းဆောင်ထဲကနေမဆုတ်ခွာသေးဘူးလို့အထောက်တော်များထံမှသတင်းရရှိပါတယ်ရှင်မင်းမြတ်
那所以，俺都要天天俺比我姑彪我了嘛。都我那保密股，俺娘从对面来嘛，门路旁边呢，都没打住过，该在我前面来没。可伢来的这天我不住背来了，提来些。提这天哦，别的有商量了吧，先妹妹。都我这天背来都干了，都我那保密苗族的要吧。高明，你这天在家，这块的都弄开了。这块个牛肉的干锅飘开，然后这块个。 有人要安慰你，细细的面没啥功夫，大概听听懵了。要是走着快个了，人都大过土包皮，给了咱南昌西家伙，晓得不？给，把俺小弟那些的。慢了吧，牛肉熬起来的小皮温柔一样了哦，这么多是六点的呀，没有啥两边话的嘛，小妹妹。今朝牛奶粥，再看大伯妹妹，是的，也没熬，太别弄我片。今朝牛肉哈，牛肉带的是温。 上李哥没啥讲究，到店里嘛，没有这个破药的片，第一块，今朝没有别的那种啊，兄弟们。毛妹，对，俺那面弄的别脏哎。慢了吧，片，地上就这口地臭霉些嘛，今朝没有别的叫，听我片下来了，毛我偷看一眼，伢说伢妈来没，兄弟们。地妈就今朝没有变色变色片，快别的那种啊，兄弟们。 高那比别长哎，这里我的眼睛啊，大白了。
เต็งฮะสิ่งไหนหนูเป็นอนุรักษ์ล่ะสิ่งไหนหนูเป็นมหัศจรรย์เนาะน้องน้องเนี่ยดูพุทธายเชื่อเรื่องมาโคลงบุเชื่อแล้วเลยยี่ร้อยอนุรักษ์เต็งบ้าก็ลูกศิษย์บ้าเลยอนุรักษ์นี่ร้อยยี่ร้อยเจ้าก็ตายหนึ่งปีตายหนึ่งอาลงแต่สิ่งเดิมเนี่ยพุทธายสมานเนี่ยนี่ถ่ายเจ้าบ้า ดาวูน้องๆกูยิ้มมาบ้างเพื่อนไหนมาพอรียามันยาดีตายเชียนเจมูรีอันนู้นปีนี้เนี่ยปีตุกาปีนี้เรื่องพี่อายุเบี้ยบุตาบ้าดีบ้าบุจ้าเก็บพี่เด็กก็ต้องมองกูเลยน้องๆท่านเนี่ยกูรักเป็นสองมือเก็บ
เจ้าตัวใหญ่จริงๆเจ้าตัวใหญ่ปัญญาเลยมาเปี่ยวๆตําบ้าดีบ้าก็เปี่ยวชื่อโหเผ็ดคอนี่ล่ะอนุรุธมามาเรนองเนาะฮอรี่ก็ตาลุญญ์เนี่ยนิเบ้มาอีๆฉันๆเตียบ่าวนาปวงญาญาตะหลุมิวบะกันโกย่อกยินเลยเอียวรีญ์เนี่ยนิเบ้มา สิ่งนั้นลงยิ่งยามุยาบาลีมันเอาเนาะเอาหนอมนุกะ
ခဲ့တော့ဖြတ်တာရတာမင်းချင်းမြတ်လို့တဲ့ပကံမြေမျိုးငါတို့ဆက်ပြီးအတွင်းရှိတီဆောက်သွားပါမယ်မင်းအေးအေးချမ်းချမ်းအနားယူပါတူရဲကောင်းလို့ရဲ့ညီကောင်းဟာဒီလိုပါပဲအရာရာကိုပေးဆက်ချင်းနေနေပဲအဆုံးသတ်ရပြတ်တာရေမင်းကအသက်ကိုပေးရတယ်ငါနှလုံးသားကိုပေးရတယ်မနစ်ဆန်အောင်ချစ်တယ်ငါအချစ်ဘယ်စင်မြေပင်ကိုမှမဝင်ရဘဲကြဆုံးခဲ့ရပြတ်တာရေတခုတောင်းပန်ပါစေမွန်လှလေမွန်လှရဲ့ဇာတိရှမ်းပြည်ကိုပြန်ပြစေမောင်နော်ဘာဖြစ်လို့လဲနေမရောရဲ့နေမကောင်းဖြစ်ရနဲ့ခရီးသွားမလို့လားမွန်လှကို့ဇာတိကိုလွမ်းနေကျမ်းမာရေးမကောင်းတဲ့အချိန်မှာကို့မွေးရဲ့ကိုပို့ပြီးပြန်ခြင်းနဲ့မောင်နော်မွန်လှရဲ့မောင်နော်ကိုတော့မချစ်တော့ဘူးပေါ့ခွဲထားရေးခဲ့တော့မှာပေါ့ဟုတ်လားနေမရောမောင်နော်ကိုဘယ်လောက်ချစ်မြတ်နိုးလဲဆိုတာမလကမလအတိဆုံးပါဒါပေမဲ့မောင်တော်ရဲ့ကံမောစမှာရှိတဲ့ကို့တိုင်းသားတွေလည်းချစ်ရအောင်မယ်လေသူတို့ရဲ့ဖွင့်ပြိုးရေးအတွက်မောင်တော်ကိုစားမွန်နှတ်သွားတယ်လို့ပဲသဘောထားပေးပါမောင်တော်ကို့ဇာတိကို့ဒေတာကိုပြန်ပြီးအုပ်ချုပ်ပြီးဆိုတော့မောင်တော်နဲ့မွန်နှတ်တို့ကြံတွေ့ရဖို့ခက်ပြီပေါ့လေမောင်တော်မွန်လနေတိုင်းတတိယနေမှာပါလွမ်းစွတ်တဲ့ခါတိုင်းမောင်နှော့အတွက်လွမ်းစီတွေတည်မယ်မောင်နှော့ဆန္ဒအတိုင်းသာသနာတော်ပြန်ပွားအောင်မွန်လှလုံးမပေါ်မောင်နှော့ရဲ့အဲ့ဒါမွန်လှရဲ့အချစ်သက်တည်းတာတကားပါပဲဆုံးမလိုက်မိမကောင်မင်းမြတ်ပြတာပါမောင်နှောင်းကလည်းဗုဒ္ဓဖုရားရဲ့ဆွေတော်မြတ်တွေကိုဇေဒီပထိုးတဲပြီးတဲ့ခါကျရင်ကုသိုလ်တွေကိုမွန်လှအတွက်ပါအမျှပေးဝင်လိုက်နော်အဲ့ဒီခါကျရင်မွန်လှလေအသက်နဲ့ခန္ဓာမမြဲနေရင်တော့မှရောက်ရပုံဘဝနီးသာဓုခေါ်လိုက်ပါမယ်အိုးနေမတော်မပြောကောင်းမဆိုကောင်းကွယ်မောင်နှောင်းနာမှာမောင်လာအရင်အတိုင်းရှိမြဲရှိနေတယ်လို့အောက်မေ့ပေးပါမောင်နော Thank you.
ကောင်းမှုဖြင့်ဆွေတော်မြတ်စီရီများတီထားတော်ကုသိုလ်ကံအကျိုးအားကြောင့်ဖြစ်တော်စင်းရဲ့အိုမင်းတော်စင်းရဲ့မချစ်တော်သူနှင့်တကွာနေရတော်စင်းရဲ့ချစ်တော်သူနှင့်ကြွယ်ကွင်းရတော်စင်းရဲ့ဤတို့တော်အတိုင်းမသိသည့်စင်းရဲ့အပေါင်းနှိမ့်ဆက်ရာခန္ဓာကိုယ်ကိုစွန့်ခဲ့၍စင်းရဲ့ခတိန်ကင်းရာ နိဗ္ဗာန်ကိုလင်လူတည်းတိုင်းသူပြည်သားအပေါင်းတို့စင်ရဲ့ခတိန်ကင်းငြိမ်းကြပါစေ။တိုင်းသူပြည်သားအပေါင်းတို့စင်ရဲ့ခတိန်ကင်းငြိမ်းကြပါစေ။ဒုက္ခခတိန်ကင်းငြိမ်းကြပါစေ။ဒုက္ခခတိန်ကင်းငြိမ်းကြပါစေ။ဒုက္ခခတိန်ကင်းငြိမ်းကြပါစေ။ အားလုံးကြာကြသမျှအမျှအမျှယူတော်မူကြပါဘုရား။သာဓုသာဓုသာဓုအားလုံးကြာကြသမျှအမျှအမျှအမျှယူတော်မူကြပါဘုရား။သာဓုသာ အမြအမြအမြယူတော်မူကြပါဘုန်းတော်